မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့ကျိုးသားဆက်ကားတကားကိုတင်ဆက်ပေးသွားရှင်ပါတယ်လူသားတွေဟာကျိုးအစ်စ်တစ်ခုကိုနေရှဲဖို့စူးစမ်းကြပြင်မဲ့လေအရင်ကမကြုံဘူးတေးပဲထင်ထားတာထက်ပိုအန်ဒီရဲ့များတဲ့ကပ်ပါကောင်တစ်မျိုးကိုတွေးရှိခဲ့ကြရပြီးတော့လွန်မြောက်နိုင်ဖို့ကိုမချိမဆန်စူးစမ်းကြရမှာပဲဖြစ်ပါတယ်စကားအစမှာဆိုရင်တော့စီးပွားရေးလုပ်ငန်းရှင်ကြီးပီတာဝေလန်ဟာသူ့ရဲ့ဖန်တီးမှုဖြစ်တဲ့အသစ်ဆက်အသက်ဝင်နေတဲ့မနုတာစေယုတ်ကိုစကားပြောနေရကနေစတင်ခဲ့ပါတယ်ဝေလန်ကသူ့ကိုယ်သူဒေးဗစ်ရဲ့အဖေလို့ပြောပြီးလူသားမျိုးနွယ်ရဲ့ဖန်တီးမှုတွေမှာမေခွန်းထုတ်နိုင်ဖို့ဒေးဗစ်ကိုအတုံးပြရမျှော်လင့်နေခဲ့ပါတယ်ဒေးဗစ်ကသူ့ရဲ့တည်ဆုံးခြင်းနဲ့ပတ်သက်ပြီးတော့ဝေလန်ကိုမေးမြန်းကဝေလန်တည်သွားပြီးရင်တော့ဒေးဗစ်ဘယ်လောက်အကြာအတက်ဆက်ရှင်မလဲဆိုတာကိုမေးနေခဲ့ပါတယ်ဝေလန်ဟာဒေးဗစ်ကိုလိမ်ညာပြီးတော့ဖြေကြားနေပါတယ်2104ခုနှစ်မှာကိုလိုနီအာကာသယာဉ်တစီးဖြစ်တဲ့ကိုဗန်နန့်ကအော်ရီဂီ6ဆိုတဲ့လူမနေတဲ့ဂျိုတစ်ခုကိုရောက်ဖို့9နှစ်လိုအပ်နေခဲ့ပါတယ်ဒီရင်ကိုတော့ခမန်းချီကိုလိုနီ2000လူသားတတိတာ1140နဲ့လူ15ယောက်ပေါင်ရင်တဲ့အဖွဲ့တစ်ဖွဲ့ကဖွဲ့စည်းထားပါတယ်မနုတာစေယုတ်ဝါတာကအစစ်မြစ်မနုတာစေယုတ်မော်ဒယ်တစ်ခုဖြစ်ပြီးတော့ရုပ်ပိုင်းဆိုင်ရာအရာဒေးဗစ်နဲ့ဆင်တူပါတယ်သူဟာကိုလိုနီရဲ့တတိတာလောင်းတွေကိုတွားစစ်ဆေးပြီးတော့ရင်အပေါ်ကိုဆိုလာချက်ပြားတွေတင်ပါတယ်ခဏကြာပြီးနောက်ကိုဗန်နန့်ကနျူထရီယိုတစ်ခုနဲ့ဝင်တိုက်မိခဲ့ပါတယ်ဝါတာကလည်းကြံနေသေးတဲ့လူတာအဖွဲ့ဝင်14ယောက်ကိုသူတို့ရဲ့ပေါင်းချောင်းထဲကနေနိုးဖို့အပြေးတွားခဲ့ပါတယ်။ခေါင်းဆောင်ဂျီကော့ကသူ့ရဲ့ပေါင်းချောင်းထဲမှာပိတ်မိနေပြီးအဲ့ဒီပေါင်းချောင်းကပြတ်သွားပြီးတော့သူအသက်ရှင်လျက်မီးလောင်တွားခဲ့ရပါတယ်။သူ့စနီဒန်နီယယ်ကဂျီကော့တင်နေတာကိုကြည့်နေပြီးတော့သူ့ကိုကယ်ပေးဖို့အကူအညီမဲစွာစူးစမ်းနေခဲ့ပါတယ်။ကျန်တဲ့အဖွဲ့ဝင်တွေကိုတော့ဘေးကင်းစွာနဲ့ခေါ်ထုတ်သွားနိုင်ခဲ့ပါတယ်။ဒန်နီယယ်ကလည်းသူမရဲ့ခင်မွန်းအတွက်ပူဆွေးတော့ကရောက်နေခဲ့ပါတယ်။သူမဟာသူနဲ့အတူရှိခဲ့တဲ့ဗီဒီယိုကိုပြန်ကြည့်နေခဲ့ပါတယ်။ခရစ်ကအာကတရဲ့ခေါင်းဆောင်အဖြစ်တာဝန်ယူခဲ့ပါတယ်။အဖွဲ့ကဂျီကော့ကိုထုတ်ပြီးသူ့ရဲ့အလောင်းကိုအာကတထဲလွှတ်လိုက်ပါတယ်။အဖွဲ့ကအာကတရင်အပြက်အစည်းကိုပြင်ဆင်နေကြပါတယ်။အဲ့ဒီနောက်အဖွဲ့ကလည်းနောက်ထပ်လူသားတစ်ယောက်ပို့လိုက်ပုံရတဲ့သစင့်ပေးပို့မှုကိုလက်ခံရရှိခဲ့ပါတယ်။အဖွဲ့ရဲ့ကြံနေတဲ့လူတွေကလည်းသစင့်ပေးပို့မှုတွေကိုနားထောင်နေကြပါတယ်။ခရစ်ကဒီအရာဟာသူတို့စီကနေသတင်းပတ်အနှင်းငယ်အတွင်းရောက်လာနိုင်တဲ့အနီးအနားကြိုတစ်ခုကလာတယ်လို့ယူဆနေခဲ့ပါတယ်။ဒါဟာအော်ရီဂီ6ထက်နေထိုင်လို့ရတဲ့လေထုပုံများတာတိတာပါတယ်။တို့တွေဟာအော်ရီဂီ6ကိုမရောက်ခင်ဒါကအချိန်9နှစ်နဲ့4လလိုပြီးဘယ်သူကမှပေါင်ချောင်းထဲကနေပြန်မအိတ်ချင်ကြပါဘူး။ခရစ်ဟာဒန်နီယယ်လက်မခံပေးမဲ့လေအဲ့ဒီနေရာကိုဆင်းသွားဖို့ဆုံးဖြတ်ခဲ့ပါတယ်။သူမကဒီပြီးပြည့်စုံတဲ့ဂျိုအစ်စ်ဟာတကယ်ဖြစ်မဲ့ဆိုရင်တော့အလွန်ကောင်းမယ်လို့ယုံကြည်နေခဲ့ပါတယ်။ဂျိုကိုမစင်းကြခင်ခရစ်ကတနက်စီအဝတ်နဲ့သူမရဲ့ခင်မရစ်ဒိုနဲ့ပတ်လန်းကြောင်းမှာကိုဝမ်းနဲ့မူလရာထူးကိုထိမ့်သိမ်းနေစဉ်သူခေါင်းဆောင်ရာထူးယူထားတာအတွက်အဖွဲ့ကယုံကြည်မှုတိတ်မရှိကြဘူးဆိုပြီးစနီးဖြစ်သူကိုရင်းကိုပြောပြနေခဲ့ပါတယ်တနက်စီရဲ့စနီးမက်ကီကကြိုမျက်နှာပြင်ကိုရင်တစည်းနဲ့တွားနေခဲ့ပါတယ်အဖွဲ့ရဲ့ကြံတဲ့သူတွေကကြိုအပေါ်ဆင်းကြပြီးပတ်ဝန်းကျင်ကိုစတင်လေ့လာနေကြပါတယ်ဂရင်းနဲ့အဖွဲ့ဝင်လက်ဝတ်တို့ကိုကြိုရဲ့ပတ်ဝန်းကျင်ဆိုင်ရာစစ်ဆေးဖို့စေလွတ်စေခဲ့ပါတယ်သူတို့အဖွဲ့ကလည်းသစင့်ဆေလို့မှုပို့လိုက်တဲ့ပြက်ကျနေတဲ့အာကာသယာဉ်တစ်ခုကိုတွေ့ရှိခဲ့ကြပါတယ်။ယာဉ်အထဲကိုဝင်ကြည့်လိုက်တဲ့အခါမှာတော့ဒေါက်တာအဲလီဇဘက်ရှောရဲ့ကိုရိုင်းဖန်တီးထားတဲ့ projector ပြသမှုတစ်ခုကိုတွေ့ခဲ့ရပြီးသူက message ကိုပို့ပေးခဲ့တာပဲဖြစ်ပါတယ်။ဒန်နီယယ်ကသူမခွေးရဲ့ကပ်ပြားလေးကိုတွေ့ရှိခဲ့ပါတယ်။အဖွဲ့ဝင်2ယောက်ဖြစ်တဲ့လက်ဝတ်နဲ့ဟော်လက်တို့ကကျန်တဲ့အဖွဲ့သားတွေနဲ့အတူအမဲရောင်မျိုးမုံတွေကိုအမတ်မထင်တက်နှင်းမိပြီးအဲ့ဒီအရာလေးတွေကနေဖုန်တရှို့ထွက်လာပြီးတော့သူတို့ရဲ့နားတွေနဲ့နှာခေါင်းတွေကိုထိုးဝင်တွားခဲ့ပါတယ်။လက်ဝတ်နဲ့ဟော်လက်တို့2ယောက်စလုံးကလည်းနီမကောင်းသလိုဖြစ်သွားပြီးတော့အားနေလာကြပါတယ်။ဂရမ်ကလက်ဝတ်တူမအပေါ်တွေးအန်လိုက်တာကြောင့်စီကူတာပေးဖို့အတွက်လွန်မြန်ရင်ထဲကိုပြန်ခေါ်တွားခဲ့ပါတယ်။ Green နဲ့ Matt တို့ဟာလက်ဝတ်ကိုကုတပေးနေကြပြီးလက်ဝတ်ကဆူဆူရွာတက်နေခဲ့ပါတယ်။ Matt ကလက်ဝတ်ကို Green နဲ့အခန်းထဲမှာတီးတန့်ထားခဲ့ပါတယ်။လက်ဝတ်ဟာတွေးတွေပိုထွက်နေပြီးတော့သူ့ရဲ့နောက်ကျောကနေတခုခုစထွက်လာခဲ့ပါတယ်။လက်ဝတ်ရဲ့နောက်ကျောကနေနီယိုမော့တကောင်ထွက်လာပြီးတော့သူ့ရဲ့ဦးတွေကိုထွက်ကျလာစေပြီးတည်သွားစေခဲ့ပါတယ်။တက်တော်ကလည်း Green အပေါ်ကိုခုန်အုပ်လိုက်ပြီးတော့တည်တဲ့အထိကုတ်ချစ်ခဲ့ပါတယ်။ Matt ကပြန်လာခဲ့ပြီးတော့နီယိုမော့ကိုတနတ်နဲ့ပြစ်ဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့အချက်တိုင်းကလွဲချော်ခဲ့ရပါတယ်။တန်နစီယာသူမအန်ဒီရဲ့ကြုံနေရပြီးဆိုတာကိုတီးတဲ့အခါမှာတော့သူမကိုကယ်တင်ဖို့အတွက်အာကာသယာဉ်ကိုမြေပြင်ပေါ်ပြန်ချဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့ Edward ကတော့သူ့ကိုတားခဲ့ပါတယ်။ Matt ကတိုင်ကီကိုပြစ်မိပြီးတော့လုံးပြန်ရင်ကိုပောက်ကွဲတွားစီကသူမတေဆုံးတွားခဲ့ရပါတယ်။နီယိုမော့ကတော့လွတ်မြောက်တွားခဲ့ပါတယ်။တနက်စီနဲ့ Crypto ကမကြခင်သူတို့ရဲ့စနစ်တွေတီးသွားတာကိုတီးလိုက်ကြပါတယ်။အဲ့ဒီအချိန်မှာ Hollab ကလည်းဆိုးရွားလာခဲ့ပါတယ်။နောက်ထပ်နီယိုမော့တကောင်ထွက်လာပြီးတော့ဒီတစ်ချိန်မှာတော့သူ့ရဲ့ပါဇက်ထဲကနေပဲဖြစ်ပါတယ်။တက်တော်ကလုံချုံရဲ့အဖွဲ့ဝင်တအုပ်ရဲ့အောက်မေးရိုးနဲ့လဲချောင်းကိုစုပ်ဖြဲပစ်ပြီးတော့တပ်ပစ်လိုက်ပါတယ်။တပ်ကြပ်ကြီးလူကတော့သူ့ကိုတတိပေးနေခဲ့ပါတယ်။နီယိုမော့မှာကြံနေသေးတဲ့အဖွဲ့ဝင်တွေကိုတိုက်ခိုက်ခဲ့ပါတယ်။တာဝါကဒန်နီယယ်ကိုတက်တော်ရန်ကနေကာကွယ်ပေးလိုက်ပြီးတက်တော်ရဲ့တိုက်စားတတ်တဲ့အက်ဆစ်သွေးကြောင့်သူ့ရဲ့လက်ကိုဆုံးရှုံးလိုက်ရပါတယ်။နောက်ဆုံးမှာတော့အဖွဲ့ဟာလည်းတက်တော်ကိုတီအောင်ပစ်တက်လိုက်ကြပါတယ်။
ဝေယုံခြုံထားတဲ့အမျိုးသားတစ်ယောက်ကရောက်လာပြီးတော့ရုတ်တရက်ပြစ်ခတ်လိုက်ကကြံနေသေးတဲ့နီယိုမော့ကိုကြောက်ပြီးအမောင်ထဲထွက်ပြေးသွားစီခဲ့ပါတယ်သူဟာအဖွဲကိုလူတေဝေပြစ်နေတဲ့မြို့တစ်မြို့ကဖျားเจ้าတစ်ခုကိုခေါ်သွားပေးခဲ့ပါတယ်သူကတော့ဆက်ကားအစမှာမနုဿဒေးဗစ်ပဲဖြစ်ပါတယ်သူဟာသူနဲ့ဒေါက်တာအဲလီဇဘက်တို့ကလူသားတွေရဲ့မြို့ကိုဆင်းလာခဲ့ကြတယ်လို့ပြောပါတယ်ဒါပေမဲ့သူတို့ရဲ့ရင်ကနေတီးစိမ့်နိုင်တဲ့စီဝါလက်နက်တစ်ခုထုတ်လွှတ်ခဲ့ပြီးလူသားမျိုးနွယ်အားလုံးကိုတီးဆုံးစေခဲ့ရပါတယ်အာကာသယာဉ်ပြတ်ကျချိန်မှာအဲလီဇဘက်တည်သွားခဲ့ရပါတယ်တာဝါကသူတို့အတူဖန်တီးမှုနဲ့ဖန်တီးသူတွေရဲ့စိတ်ဝင်စားမှုတွေကြောင့်ဒေးဗစ်နဲ့ယဉ်နီးနေပါတယ်ဒေးဗစ်ကတာဝါကိုပလွေတစ်ခုပြပြီးတော့ဘယ်လိုမုတ်ရမလဲဆိုတာကိုတင်ပေးနေခဲ့ပါတယ်အဲ့ဒီနောက်ဒေးဗစ်ကလည်းပြက်စီးသွားတဲ့မြို့ကိုကြည့်ဖို့တာဝါကိုခေါ်လာပါတယ်ဒေးဗစ်ကအက်စမန်ဒီယာလို့ပြောပါတယ်နောက်ကျောင်းပြန်ပြရမှာဆိုရင်တော့ဒေးဗစ်ဟာလူသားမျိုးတော်ကိုဆင်းသက်လာပြီးလူသားတွေအပေါ်ကိုအမဲရောင်မျိုးဝတ်မုံတွေလွတ်ချခဲ့ပြီးလူသားအလုံးကိုရွယ်ချက်ရှိနဲ့တပ်ပစ်ခဲ့တာပဲဖြစ်ပါတယ်အဲ့ဒီအချိန်မှာကိုဗန်နန့်ကိုအတန်လွင့်ချက်ပို့ဖို့ကြိုးစားတာကမုံတိုင်းကြောင့်အဟန့်အတားဖြစ်နေခဲ့ပါတယ်နောက်ထပ်လုံချိုးအဖွဲ့ဝင်ရိုဆန်တဲကဒူမကိုဒူမတန့်ရှင်းလုပ်ဖို့ထွက်လာခဲ့ပါတယ်အဲဒီနောက်ဒူမကအခုရွေရောက်နေပြီဖြစ်တဲ့နီယိုမော့နဲ့မျက်နှာရှင်းဆိုင်တွေ့ရကတက်တော်ကဒူမရဲ့ခေါင်းကိုဖျက်ပစ်ပြီးကြံနေတည်တဲ့ခန္ဓာကိုယ်အစိတ်အပိုင်းကိုအငမ်းမရစားတောက်နေခဲ့ပါတယ်ဒေးဗစ်ကနီယိုမော့ကိုတွေ့သွားပြီးတော့သူ့ရဲ့အနားကိုညင်သားစွာကတ်သွားပြီးတက်တော်နဲ့စကားပြောဖို့ကြိုးစားပါတယ်ဒါပေမဲ့ခဏကြာပြီးနောက်ခရစ်ကတက်တော်ကိုပြစ်တက်လိုက်တာကြောင့်ဒေးဗစ်ကလည်းလန့်သွားခဲ့ရပါတယ်ခရစ်ဟာတကယ်ဘာတွေဖြစ်နေတယ်လဲဆိုတာနဲ့ဒေးဗစ်ဘာတွေလုပ်နေတယ်လဲဆိုတာကိုပြောဖို့တောင်းဆိုနေခဲ့ပါတယ်ဒေးဗစ်ကဘဝပုံစံအသစ်တွေဖန်တီးစမ်းသပ်တဲ့အနေနဲ့ဂျိုကနေအမဲရောင်အရေးတစ်မျိုးကိုအသုံးပြုခဲ့တယ်လို့ရှင်းပြပါတယ်ဒေးဗစ်ကလည်းနီယိုမော့ဥယျာဉ်နဲ့ပြည့်နေတဲ့အခန်းတစ်ခန်းထဲခရစ်ကိုခေါ်သွားခဲ့ပါတယ်ခရစ်ဟာဒေးဗစ်ကိုလက်စားလိုက်ပြီးတော့သူဘေးကင်းပါတယ်လို့အခိုင်အမာပြောဆိုခဲ့ပါတယ်ခရစ်ကလည်းပွင့်ထွက်နေတဲ့ဥကိုကြည့်ခဲ့ပြီးရုတ်တရက်မျက်နှာဆုတ်ခွက်တက်တော်တကောင်ကထွက်လာခဲ့ပြီးခရစ်ရဲ့ခေါင်းနဲ့လေပင်မှာပတ်နေခဲ့ပါတယ်မကြခင်မှာတော့ခရစ်ရဲ့ရင်ပတ်အထဲကနေတက်တော်တကောင်ပေါက်ထွက်လာပြီးခရစ်ကိုတေဆုံသွားစေခဲ့ပါတယ်ဒီတက်တော်ဟာခြေလက်အင်ကအပြည့်အစုံပါပြီးတော့ဒေးဗစ်လှုပ်တဲ့အတိုင်းလိုက်တူပါနေခဲ့ပါတယ်တခြားသူတွေကခရစ်နဲ့ရိုဆန်တဲတို့ကိုရှာဖွေနေစဉ်တာဝါကစင်ကဲဖြစ်ပေါ်လာတဲ့တက်တော်ပုံစံအတွက်ဒေးဗစ်အတုံးပြုခဲ့တဲ့အဲလီဇဘက်ရဲ့ခွဲစိတ်စစ်ဆေးထားတဲ့အလောင်းကိုတွေ့ခဲ့ပါတယ်ဒေးဗစ်ကလူသားဆိုတာတည်မျိုးဖြစ်ပြီးဒါကြောင့်လက်ရောက်ခံဘဝကနေသူတို့ကိုသူတို့ကယ်ဖို့ကြိုးစားကြတာပါလို့တာဝါကိုပြောပြပါတယ်။တာဝါကသဘောမတူတဲ့အခါဒေးဗစ်ကသူ့ကိုညင်သားစွာနမ်းလိုက်ပြီးတော့သူ့ကိုတစုံတရာနဲ့ပိုင်းဖြတ်လိုက်ကမလုံနိုင်အောင်လုပ်ခဲ့ပါတယ်။တစ်ချိန်တည်းမှာပဲဒန်နီယယ်ကဒေါက်တာအဲလီဇဘက်ရဲ့အလောင်းကိုတွေ့ခဲ့ပြီးသူမရဲ့ရင်ဘတ်ကနေတခုခုထွက်လာတဲ့ပုံပေါ်နေပါတယ်။တက်ချက်လူနဲ့အဖွဲ့ဝင်ကိုရိုကိုတက်တော်ကတွေ့သွားခဲ့ပါတယ်လူကိုမျက်နှာဆုတ်ခွက်တက်တော်ကတိုက်ခိုက်ခဲ့ပြီးကိုကအလင်းအမြန်ဖယ်ရှားပြီးခဲ့ကလူရဲ့မျက်နှာအပေါ်မှာအက်ဆစ်တွေလောင်စေခဲ့ပါတယ်ခရစ်ကိုထဲကထွက်လာပြီးအလင်းအမြန်ကြီးထွားလာတဲ့တက်တော်ကကိုတပ်ပစ်ခဲ့ပါတယ်လူကိုတော့ဘေးကင်ရခေါ်သွားကြပါတယ်ဒေးဗစ်ကဒန်နီယယ်ကိုနောက်ဆက်ဖို့ကြိုးစားနေခဲ့ပါတယ်။သူဟာသူမကိုကျမ်းပေါ်မှာကတ်ထားလိုက်ပြီးတော့အတင်းနှန်းနေခဲ့ပါတယ်။ဒါပေမဲ့တာဝါပြန်ရောက်လာပြီးဒေးဗစ်ကိုစတင်တိုက်ခိုက်ပြီးတော့ဒန်နီယယ်ကိုအပြင်ထွက်ခွင့်ပေးလိုက်ပါတယ်။တာဝါဟာအသာစီရနေပုံပေါ်ပေမဲ့ဒေးဗစ်ကဓာတ်တလက်ကိုယူနေတာတွေ့နေရပါတယ်။တန်နက်စီကကြိုမျက်နှာပြင်အပေါ်ဆင်းသက်လာခဲ့ပြီးဒေးဗစ်ကိုတီးသွားပြီလို့ပြောတဲ့နောက်ထပ်တယောက်တို့ကဒန်နီယယ်လူနဲ့တာဝါတို့ကိုကယ်တင်ဖို့ဆင်းလာပါတယ်။တန်နက်စီကအဲ့ဒီနေရာကနေပြန်ထွက်လာတာကြောင့်အခုတော့အပြည့်အဝကြီးထွားနေပြီဖြစ်တဲ့နီယိုမော့ကအဖွဲကိုတိုက်ခိုက်ဖို့ပြေးလာပါတယ်။ဒန်နီယယ်ဟာမကောင်းစွာကိုတတ်ဖို့ကြိုးစားရင်းနဲ့ကတိုင်ကျိုးနဲ့တွဲထားပါတယ်။တန်နက်စီဟာတာပိုင်တွေအောက်ကနေပြန်ဖို့ကြိုးစားခဲ့ပေမဲ့နီယိုမော့ကတော့ပြစ်ခတ်မှုတွေကိုရှောင်တိန်နေပါတယ်။ဒန်နွယ်ကသူတို့ဟန်ချက်ပြတ်သွားမယ်ဆိုပေမဲ့ Green ကိုချပေးဖို့တန်နက်စီကိုအမိန့်ပေးလိုက်ပါတယ်။တန်စီကလည်းသူမပြောတဲ့အတိုင်းလုပ်ခဲ့ပြီးတော့ဒန်နွယ်ဟာ Green ထက်ကတက်သွားညံ့သွားအောင်လုပ်နိုင်ခဲ့ပါတယ်။သူမဟာ Green ကိုစလိုက်ပြီး Neo Mod ကိုဖိတက်ခဲ့ပါတယ်။အသက်ရှင်ကျန်ရတဲ့သူတွေကကိုဗန်နန့်ကိုပြန်သွားကြပါတယ်။ Edward ကလူရဲ့မျက်နှာလောင်ကျွမ်းသွားမှုကိုစိတ်ထည့်ပေးနေပါတယ်။ဒန်နွယ်နဲ့တန်နက်စီတို့ဟာအရာအလုံးကြော်ဖြတ်ပြီးချရတဲ့သူတွေကိုဆုံးရှုံးလိုက်ရပြီးနောက်တယောက်ကိုတယောက်နင့်တိတ်ပေးနေကြပါတယ်။ဒန်နွယ်ကတာဝါနဲ့ပတ်သက်ပြီးတော့တခုခုလွဲနေတယ်လို့ခံစားမိပေမဲ့သူ့ကို Q ဆိုင်ပေးခဲ့ပါတယ်။အဲဒီနောက်သူတို့ကအမိမဖော်နိုင်တဲ့ပုံစံတစ်ခုကိုအာဂတရင်အပေါ်မှာသတိထားမိခဲ့ပါတယ်။ဒန်နွယ်နဲ့တန်နက်စီတို့ကလည်းစီးပြီးခန့်ကိုအပြေးသွားကြပြီးတော့လူတေဆုံးတွေကသူ့ရဲ့အရင်ဘက်အပေါ်ကတစုံတရာထွက်ထားတာကိုတွေ့ခဲ့ရပါတယ်။သူတို့ကလည်းတက်တော်ရဲ့အနီးဆုံးနေရာကိုတွေ့ရှိခဲ့ပါတယ်။အဝတ်နဲ့ Rip တို့ယေရှုခန်းအထက်မှာရှေ့ရဲ့လူနေကြစဉ်တက်တော်ကဒရိုစီကိုရှောက်သွားကြပါတယ်။ Neo Mob က Rip ရဲ့ခေါင်းကိုဖျက်ဝင်ဖို့သူ့ရဲ့ဒုတိယပါဇက်ကိုအတုံးပြုပြီး Rip နဲ့အဝတ်တို့ကိုတတ်ခဲ့ပါတယ်။ Daniel ကပစ္စည်းထားခန့်တဲ့တက်တော်ကိုများခေါ်လိုက်ပါတယ်။ Daniel ဟာ Neo Mob ပြုတ်ကျသွားအောင်ကြိုးစားနေတာကြောင့်တာဝါကအပေါက်ကိုဖွင့်ပေးခဲ့ပါတယ်။
ကြီးမားတဲ့ရင်တစည်းဒန်နီယယ်ဖက်ကိုစလိမ့်လာခဲ့ပါတယ်။သူမဟာရင်လာနေတဲ့လမ်းကြောင်းကနေရှောင်းနိုင်ပြီးတော့ရင်ကနီယိုမော့ကိုထိုးဖောက်ကအာကာသယာဉ်အပြင်ဖက်ဂျိုပေါ်ကိုပြန်ကျသွားခဲ့ပါတယ်။ကိုဗနန့်ကအော်ရီကီ6စီခရီးပြန်ထွက်နိုင်ခဲ့ပါပြီ။ဒန်နီယယ်နဲ့တန်နယ်စီတို့ကသူတို့ရဲ့မူလတာဝန်အစီအစဉ်တွေကိုပြန်လုပ်ကြပြီးအိတ်တဲ့အခန်းစီပြန်လာကြပါတယ်။ဒန်နီယယ်ဟာတန်နယ်စီကိုအိတ်ဖို့ထည့်ပေးလိုက်ပြီးတာဝါကလည်းသူမကိုအိတ်စီဖို့ပြင်ဆင်နေပါတယ်။သူမမအိတ်ခင်အရင်ကသူမသူ့ကိုပြောခဲ့တဲ့သစုံတရားကိုကိုးကားပြီးတော့ကန်နားမှာအခန်းငယ်တစ်ခုစောင့်ဖို့သူမကူညီပေးနိုင်မလားလို့တာဝါကိုမေးပါတယ်။သူကချက်ချင်းပြတ်မဖြေခဲ့ပဲနဲ့ဒန်ရီဟာဒါကဒေးဗစ်ဖြစ်နေတာကိုအမြန်သိလိုက်ရပါတယ်။သူမကအော်ဟစ်ပြီးတော့အပြင်ကိုထွက်ဖို့ကြိုးစားနေပါတယ်။ဒါပေမဲ့ဒေးဗစ်ကသူမကိုအိတ်ဆက်စီခဲ့ပါတယ်။သူဟာတရေသားလောင်းတွေထည့်ထားတဲ့အေးခန်းကိုတွားခဲ့ပြီးကျိုသားတရေသားနှစ်ခုကိုအန်ထုတ်ကလူသားတရေသားရင်းနဲ့အတူအေးခန်းမှာထည့်လိုက်ပြီးတော့ကိုလိုနီတွေကိုစစ်ဆေးခဲ့ပါတယ်။အဲ့ဒီနောက်ဒေးဗစ်ကသူ့ရဲ့ကိုပိုင်တာဝန်ကိုမလှုပ်ဆောင်ခင်တာဝါအဖြစ်ဟန်ဆောင်ကဒန်နီယယ်နဲ့တန်နယ်စီတို့ကလွဲရင်တော့အဖွဲ့သားတွေအားလုံးဟာအရှိမတင်ခဲ့တဲ့ဆိုလာပောက်ကွဲမှုကြောင့်တီဆုံသွားရပြီလို့နောက်ဆုံးအတန်လွှင့်ဖို့အတန်တွင်းခဲ့ပါတယ်။ဆလာကလည်းဒီမှာပဲပြီးဆုံးသွားခဲ့ပါတယ်။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးထူးတင်ရှိပါခင်ဗျာ။